မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNI ရဲ့စက်တင်ဘာလ19ရက်နေ့အတန်းလွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေတင်မှာတော့ကချင်ပြည်နယ်ရွှေကူမြို့နယ်အရာရီမြစ်ကမ်းမှာရှိတဲ့ရေလဲကျေးရွာကိုစစ်ကောင်စီတပ်ကဒီကနေ့မနက်ပိုင်းမှာဝင်ရောက်ပြီးလူနေအိမ်ယာနဲ့ခြေကိုမိရှို့ခဲ့ပါတယ်။မြန်မာနိုင်ငံကပြည်နယ်နဲ့တိုင်းဒေသကြီး၈ခုကိုဗြိတိန်နိုင်ငံသားတွေခရီးမသွားကြဖို့ဗြိတိန်အစိုးရကသတိပေးချက်အသစ်ထုတ်ပြန်လိုက်ပါတယ်။သတင်းလွှာတွေတင်မှာတော့စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်အရသာပြည်သူတွေအပေါ်နှိပ်စက်ညှဉ်းပန်းမှုတွေနဲ့ပတ်သက်လို့ညီမျှချင်းမြန်မာလူခွင့်ရေးအဖွဲ့ကဘလို့ထုတ်ပြန်လိုက်ပါလေဆိုရာနဲ့ထိုင်းမြန်မာနယ်စပ်ငွေလွဲသူတွေကိုမူပြီးနဲ့အတွင်းဖမ်းဆီးရတဲ့ရည်ရွယ်ချက်ကဘာဖြစ်နိုင်မလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကချင်ပြည်နယ်ရွှေကူမြို့နယ်အရာတွေမြစ်ကမ်းမှာရှိတဲ့ရေလဲကျေးရွာကိုစစ်ကောင်စီတပ်ကဒီကနေ့မနက်ပိုင်းကနေဝင်ရောက်နေပြီးလူနေအိမ်ယာချီကိုမီးရှို့နေတဲ့အပြင်အရတားတချို့ကိုလည်းဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ရွှေကူမြို့တွင်တပ်ကနေအင်အား100ကျော်ပါတဲ့စစ်ကြောင်းတစ်ကြောင်းဟာမနေ့ကမနက်ပိုင်းကတည်းကရေမော်တော်တွေနဲ့ရေလဲကျေးရွာကိုဝင်ရောက်လာခဲ့ပြီးလူနေအိမ်တွေကိုမီးရှို့နေတဲ့အပြင်ထွက်မပြေးလိုက်ရတဲ့အရတားတွေကိုလည်းဖမ်းဆီးထားတယ်လို့တော်လန်ရေးမှပါဝင်နေတဲ့ရွှေကူမြို့ခံမျိုးသားကကငကိုပြောပါတယ်ရေလဲကျေးရွာဟာအင်ချီ900ကျော်ရှိတာဖြစ်ပြီးတိရခန့်တွင်မျက်မြင်တွေ့ရှိတဲ့ချက်အလက်တည်းအရာလက်ရှိအင်ချီနေရာနီးပါးမီးလောင်နေပြီလို့ဆိုပါတယ်စက်တင်ဘာလ3ပိုင်းကလေးကမန္တလေးကနေတက်လာတဲ့စစ်ကောင်စီစစ်တင်ပေါ်6စီးဟာရွှေကူမြို့နယ်ရေပြန်စိတ်ကမ်းမှာစိုက်ကတ်ထားရာကနေဒီနေ့မနေ့ပိုင်းအရာဝတီမြစ်အထက်ဘက်ကိုဆန်တက်သွားခဲ့တာပါကချင်ပြည်နယ်အပါအဝင်မြန်မာနိုင်ငံကပြည်နယ်နဲ့တိုင်းဒေသကြီး၈ခုကိုဗြိတိန်နိုင်ငံသားတွေခရီးမသွားကြဖို့ဗြိတိန်အစိုးရကသတိပေးချက်အသစ်ထုတ်ပြန်လိုက်ပါတယ်ဗြိတိန်နိုင်ငံသားရေးဒဏ္ဍသဟာယနဲ့ဖွံ့ဖြိုးရေးယုံ FCDO ကနေမနေ့ကထုတ်ပြန်တဲ့ခရီးသွားလာရေးအကြံပြုချက်မှာမြန်မာနိုင်ငံနဲ့ပတ်သက်လို့အဲ့လိုမျိုးဖော်ပြထားတာဖြစ်ပါတယ်ခရီးမသွားရမယ့်နေရာတွေကတော့ကချင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်ကယားဂရီနီပြည်နယ်မွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းမြောက်ပိုင်းအလဲပိုင်းနဲ့ရခိုင်ပြည်နယ်မြောက်ပိုင်းတို့ဖြစ်ပါတယ်ပြီးခဲ့တဲ့2023ခုနှစ်ဇူလိုင်လတုန်းကထုတ်ပြန်ချက်မှာတော့တနင်္သာရီတိုင်းမပါဝင်သေးပေမဲ့အခုထုတ်ပြန်ချက်မှာတော့တနင်္သာရီတိုင်းပါဝင်လာတာဖြစ်ပါれဒါအပြင်ရှမ်းပြည်နယ်မန္တလေးတိုင်းတနင်္သာရီတောင်ပိုင်းအစွန်ဆုံးနဲ့ရခိုင်ပြည်နယ်အလဲပိုင်းတို့ကိုလည်းမဖြစ်မနေလိုအပ်မှသာခရီးသွားကြဖို့အသိပေးထားပါれစကိုင်းတိုင်းဒေသကြီးကလေးမြို့ကိုပြေးဆွဲနေတဲ့မြန်မာလေကြောင်း MNA လေရင်လက်မဈေး 9,000 ကျပ်အထိဈေးနှုန်းမြင့်တက်လာတယ်လို့လေရင်လက်မအယောင်ဌာနတာဝန်ရှိသူကပြောပါれမြန်မာလေကြောင်းလိုင်း85နှစ်ပြည့်စင်ရတူနစ်ပတ်လည်မှာကျင်းပတဲ့စက်တင်ဘာ16နေ့နောက်ပိုင်းအခုလိုလေရင်လက်မခဈေးနှုန်းမြင့်တက်လာတာဖြစ်ပြီးလေရင်လက်မတဆောင်ကို 9,000 ကျပ်အထိတိုးမြင့်လိုက်တာကြောင့်ကလေးရန်ကုန်လက်မခက 28,500 ကနေ 29,000 အထိရန်ကုန်ကလေးကို 26,500 ကနေ 28,000 အထိဈေးနှုန်းမြင့်တက်လာတာပါကလေးမျိုးကိုအခုစောပိုင်းတုန်းကမြန်မာလေကြောင်းအဲကမ္ဘောဇာအဲတန်လွင်တို့ပြေးဆွဲနေကြတာဖြစ်ပြီးလက်ရှိမှာတော့မြန်မာမျိုးသားလေကြောင်းလိုင်းကိုတပတ်ကို၄ရက်သာပြေးဆွဲနေပြီးကြံလေကြောင်းလိုင်းတွေတော့ရပ်နားထားရတယ်လို့သူကဆက်ပြောပါတယ်ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်၉ယောက်ကိုပြန်လွတ်ပေးလိုက်တယ်လို့ဒီကနေ့သတင်းထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်မိသားစု၉ယောက်ကိုတော့ပြီးခဲ့တဲ့ဇွန်လအတွင်းမှာမဲဆဲမြို့နယ်တိုက်ပွဲအတွင်းဖမ်းဆီးရမိခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်သား၁ယောက်ရဲ့မိသားစု၁စုနဲ့ရဲမိသားစု၂စုပါဝင်ပြီးသူတို့ဟာရဲစခန်းကနေထွက်ပြေးတန်းချောင်ရင်းကင်းလက်လှုပ်ရှားနေတဲ့ဒီမော့စု PDF အဖွဲ့တွေကနေတွေ့ရှိပြီးတော့ဖမ်းဆီးထိန်းသိမ်းခဲ့ကြတာဖြစ်ပါတယ်ဖမ်းဆီးခံခဲ့ရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်မိသားစုတွေထဲကရဲတပ်ချက်ကြီးရဲ့ဇနီးကိုတော့သူ့ရဲ့အမျိုးသားနဲ့ရဲတပ်ဖွဲ့ဝင်တွေကို
ปีดูเรนเน่ปูบังบีซีดีเอ็มลบพวกด้วยจนล่าสัตว์เช่าเย็นนี้สักคนเย็นนี้รีมาเยสคันที่ตัวยาวสาบูปูสีขันเก็บไปเมย์เยสคันอายาชิกาอริเปเรสากุและขันบีด้วยส่งคนมาพิวเก็บบุลุสุบารีทั้งเดินทางไปตรงล่าจ้าสัตว์มาล่าสัตว์ชิเย็นนี้มารออริมีตาซูเวนรีฮันเนียกูเปียนลูจาวต้องสู้ลาราจาวหลังจากงวยจังอาตังไปปลุกลงจงเนียกูปูสังไปเคเรลุสุบารีแต่นี่นายทายปลอมอยู่เนี่ยพิมพ์ผิวเจียวอะไรก็สิกังสิตาสิจังวิญญาณลาบีเรนเอาเดรัคันเลี้ยวกูตัดพิจตัวเรือเดรัคันดูเนี่ยเบคเฮียนตายยินเตตาวันสิดูเรกาตามเรนทายกูเบียวไปเลยปลอมอยู่เนี่ยดวงยาสินเลสิจังทูรินสิกังสิตาสัตว์มาสักคนยันยันยันไปพิมพ์ผิวเจียวทั้งวิญญาณลาลาบาสิจังทูรันสิกังสิตาเจียวกันนี่ทวีเต็งชงพูทวีลาเรเดรัคันเลี้ยวกูยาที่มาเบตนาเนี่ยพิจตัวเขาลาบาสิกังสิสิจังยาพิจตัดพิมพ์หูจังเดรัคันพี่เด็กแต่ต้องใช้คนนี้เยอะตัวตานานเวอแต่เลี้ยงเสียเยอะตัวยิ่งเวอแต่เลี้ยงเสียเยอะอุ้งเวสูแต่เช่าใช้คนนี้เยอะอุปจินโดเตส่งเขียร์เรื่องที่เราคันกับเบี้ยวไปเลยที่เราคันบีดูดีก็ตัดพี่ตัวบีเรนเอาเนี่ยนั่งลงกันเลยมีชูพี่สีตัวเรื่องสิ่งสิ่งเจ้าหามีอาดองเจียวไปกูทักขวาตัวบีเซฟติมาเซชี่นี่มารอมีอาดองยามาที่เราคันกับก็ยิบปองตัดเพื่อนเนี่ยได้เพื่อนทั้งมันพี่ป้านี่ละบ้าสิ่งสิ่งเจ้าอยู่อาศัยเลยบีสิ่งเจ้าทุนี่ละเจ้าปลอมมีเนี่ยสิปิดแต่มีอาดองเล็กกูเป็นผิวปาวินเป็ดเท่าจีวากาดิระขันนาทองจอทวีปเดินสังเนียบาร์เร่คุณน้าเซงเกย์อะไรกันโรบีเอ็นไอรีดิโอเย่เนซินเทรนซีเซมเอพเชปาร์เร่ที่ซีเซงโรเนซินยิมาสันโอเจงยักคุณนายสังอาเมนิกันเน่คุณนายเควที่สังอาเมนิจ่าทุเรียนตัวมาพเชปาร์เร่เซบีโรตินวาริกูเต็นเซบีตัวมาบาอาณาติมเรนเอาไปสิกาวสิตาฮาอยาดาปีตูรีอปอนิมบันในเซมูริกูชิมบีเนอปาเวนังงันตะวันมาปูมูมยาปยาสวาปิโลลาบาเรนาทาวนาเซตคุเนอาณาติมบีเชงกันเนนาทาวนาเซตงคุเนอทีตะนิทัดตะนิมานาซานีบาซีมินเตลานีเดลูนิมยาชิมยมากาอสีเองคาซาตะซังทุบเปลี่ยนทาบาเรอริจองอปีสงกูรอคนุตงตะดินฐานากาสไลบ็อกคอปกาตะดินเปปุทาบาเรยังเป็นในเซคุณไลเซนโลมีปีท่าเรือเอรีสิงคาซากุยี่ห้อจีมีมากะมันเอกออนไลน์งานเดซทุบยังเอราพีปีจัดแต่อาณาเต็มบีเดลาบังตงเซมาในเซนนิลันบังซงเนยาดาบีดูเรยังเป็นในเซคันเนียดากุยูซูท่าเรือโลตาวันชิดูเรก้าเปียวไปเลยเดต้าไลพีบัวเรยังเป็นในเซมุพีเซนดูมาจะกายงามีอาซงอพีอมูบังชิเซมาโกเอกาตงเซโกกุมันเดเลกาตงเซชิคุตินลายีกาเนเซเลกุยังกงาสโกกุบะโกกาสชอคุกิชเชงะ14กุอียาวรีกะ9กุยะไคงะ10กุกะเยงะ9กุชิงะ6กุกะเยนีกะ3กุเนชังกะ2กุโดชิเกบาระชิบีเนมาพิเศษ6กุดาแมตันตินไนเกดากะเชเลสุซองมุเคเครีชิเกดาจาวผิบีเมเปมาโปโมมยาปะไนเดโลอสิเยคันซาปิซุดูรีเดกะตะอุผิดตุแมคินเยงเตกะပြောบาระชิบีเนมายัวรีเดโฮสิจาวนีวินเนวินบีวายินลูรีโอพั้นเนพั้นบีวายิน PDF โลอมีเตตเอ็มยาตัวพี่น้องอัตคันยาเลยมียาเลยปอดีชิ้นที่เนี่ยก็เช่าเคสกันเลยพันตัวเลยไอ้เจ้ามาอัตคันยาเลยเคสไปพันตัวเลยเปลี่ยนส่งนี่เลยดูดีเลยไปพันตัวเลยเท่าจ้าตัวเลยปอไอ้ลูดูดีเลยไปปอเนาะเนี่ยบางส่งมาโรปงเดียร์เนี่ยเงี้ยเราไปกว่าชาเลยปอเนาะสกาวซีเย่ยาตาปีดูดีกูยิ่งเป็นนิสิตมูดีก้าเนท่าเนสเซตคุณเนี่ยมางาเซเลกูเนท่าเนสเซตคุณเนี่ยมากูเซงากูเนี่ยเนท่าเนสเซตงเนเวอเดวมาเดียดเซชิคุอติชิเกบีตะเนตะตะเนปูโมมยาปยาลาตะโลมีเปมมาดีแทญาจีชิไนเนโลมักเคญญ์ตะกะပြောပါတယ်ญิบันเนสิกขันยาดูริฮาอะမျိုးသားက650จอเนอะမျိုးซုံးဖြစ်ပြီးမျိုးသမီးက160จออะတိမပြေသေးတယ်ကလေးငယ်တွေက37ဦး LGBT က12ဦးနဲ့ကြားမခွဲခြားမသိသူက290ရှိတယ်လို့ညီမချင်းမြန်မာကတာဝန်ရှိသူကပြောပါတယ်ခွေချိုးဖောက်မှုကြောင့်ပေါ့နော်ခံစားနေရတဲ့ပြည်သူပြည်သားတွေအတွက်ကျမတို့ဟာဆိုရင်တရားမျှတမှုတွေရရှိလာအောင်လို့ဒီ report ဟာဆိုရင်အထောက်အကူဖြစ်မယ်လို့ကျမတို့အနေနဲ့ယုံကြည်ပါတယ်ဒီ report မှာ
ตัวมาส่วนเนี่ยเนี่ยชาวเซคคนเนี่ยเกสมาส่วนเนี่ยจมารู้อันยาส่งตัวยาเรเอเรียส่วนเนี่ยจะไงเอเรียกันนี่เกสอันยาส่งกูเล็กขยันชีบาร์เรดูดิอันนี้เนี่ยการอ่ะเกี่ยนนี่ที่ได้เนี่ยมันจะเลี้ยเนี่ยมาคุยเนี่ยกันนี่ดูดิอันนี้เนี่ยเล็กขยันชีบาร์เรแต่ดิอันนี้เนี่ยการอ่ะตอนนี้ได้ยินรู้ยังคงรู้เป็นกันนี่เล็กขยันชีท่าเช่นชีบาร์เรที่รับประมาส่วนเนี่ยจีเมส่วนเนี่ยอันยาชอบเข้าขยันเรลู่เยี่ยวจมารู้ที่เด
สกองซีเอสจอยสคันเยสคันอจินดองเนลินิกายไตปวยผิดปွားเดเดต้าတွေကစစ်ကောင်စီရဲ့ကျူးလွန်မှုဖြစ်ရ290နီးပါးကိုကောက်ယူပြုစုထားတာဖြစ်ပါတယ်စစ်ကောင်စီရဲ့ကျူးလွန်မှုတွေနဲ့ပတ်သက်လို့ကုလသမဂ္ဂအာဆီယံမြို့သားညီညွတ်ရေးအစိုးရ NUG တို့ကိုလည်းချစ်ဆက်လှုပ်ဆောင်ဖို့အကြံပြုတိုက်တွန်းမှု10ချက်ကိုလည်းစီရင်ခံစာမှာညီမျှချင်းမြန်မာကထည့်သွင်းဖော်ပြထားပါတယ်အတွင်းမှာရှိတဲ့ငွေလွှဲလုပ်ငန်းလုပ်ကင်နေတဲ့သူတွေကိုအခုရက်ပိုင်းအတွင်းစစ်ကောင်စီကနေခက်စိတ်စိတ်ဖမ်းဆီးတာတွေကိုဇက်တိုက်လှုပ်ဆောင်နေတယ်လို့ငွေလွှဲလုပ်ကင်တဲ့သူတွေနဲ့ဒေသခံတွေကတန်လွင် time ကိုပြောပါတယ်။ဘာလို့ဒီလိုမျိုးဖမ်းဆီးမှုတွေလုပ်တာလဲ။အကျိုးဆက်ကဘာတွေဖြစ်လာနိုင်တယ်လဲဆိုတာကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။စစ်ကောင်စီနဲ့ရဲတပ်ဖွဲ့ဝင်တွေဟာငွေလွှဲလုပ်ကင်သူတွေကိုတရားမဝင်ငွေလွှဲလုပ်ငန်းလုပ်ကင်နေဆိုပြီးရက်ွက်တွေအတွင်းရှာဖွေတာစုံစမ်းမေးမြန်းတာအပြင်အွန်လိုင်းကနေတဆင့်စောင့်ကြည့်ဖမ်းဆီးတာတွေလှုပ်ဆောင်နေတာပါစက်တင်ဘာလ15ရက်နေ့ကနေ18ရက်နေ့အတွင်းမွန်ပြည်နယ်ရဲ့ကြိုက်ထူပေါင်းနယ်တထုံမြို့နယ်ကငွေလွှဲလုပ်ငန်းလုပ်ကိုင်သူ9ဦးထံမှနေဖမ်းဆီးခံထားရတယ်လို့တင်းရှောင်နေတဲ့ငွေလွှဲလုပ်ကိုင်သူတူကတန်လွန်တိုင်းကိုပြောပါတယ်ကျွန်တော်တို့ကသူ့ရဲ့ဘယ်လိုလုပ်ချင်တာလဲဟိုသူ့ရဲ့စိတ်နဲ့လုပ်ချင်တာကဟိုဘယ်တော့ခုအောင်ပြေးသွားမယ်ငွေလဲစိတ်မထားရင်ကဒီဘယ်လိုဖြစ်နိုင်လဲဆိုတော့ကျွန်တော်တို့ခုနလိုပေါ့ဗျာဟိုတကယ်လို့သိကြပြီဆိုရင်ကျွန်တော်တို့ဒီနံပါတ်တွေကိုတောင်းပြီးတော့လေနံပါတ်တွေဒီပြပေးလို့ပြပေးပေါ့ဗျာဒီဒါဒီဟိုအခြားကစားမတယောက်တောင်းပြီးတော့ဒီဒီကောင့်တွေကိုဟာကျွန်တော်တို့ညာ official run နေရာပါပဲဆိုတော့ကျွန်တော်တို့ပိတ်ပါဘူးဗျာအဲတော့ကျွန်တော်တို့ကအကြတော့အကောင့်ကိုပိတ်ခံအောင်ပိတ်ခံမယ်ဟာဟိုပေါ်မှာကြီးရတာပါပဲကိုစိတ်ကြောက်လည်းအဲကောင်းကောင်းမရစက်ကောင်စီကငွေလဲလုပ်ငန်းလုပ်ကင်သူတွေကိုဖမ်းဆီးနေတဲ့အတွက်တပတ်နိုင်ငံကိုတရားမဝင်တွားရောက်ပြီးအလုပ်လုပ်ကင်နေသူတွေအနေနဲ့မိသားစုတွေထံငွေပေးပို့ရမှာအခက်အခဲရှိလာတယ်လို့သူကဆက်ပြောပါတယ်စီးပွားရေးပညာရှင်တူကတော့အခုဖမ်းဆီးမှုတွေဟာပြည်ပရောက်မြန်မာလုပ်သားတွေရဲ့လစာ25ရာခိုင်နှုန်းကိုသူတို့သတ်မှတ်ထားတဲ့ငွေလဲနှုန်းအတိုင်းထိန်းချုပ်ဖို့အတွက်လှုံ့ဆော်လာလို့သုံးသပ်ပါတယ်နောက်ထပ်အားရအောင်လို့လည်းတက်မှာကျွန်တော်ကဘာလို့ဘာကိုသွားထွားတာရှိလဲနောက်တည့်ရဲ့သွားသွားပြုစီရတယ်ပါရှိတာပေါ့ပြဿနာအခုဘာလဲဆိုသူအချင်းလေးကိုအဲ့လိုမျိုးလေးလေးလောက်လိုက်တာဒီကွက်ဒီချင်းမကဲအချင်းလေးမဟုတ်ဘဲနဲ့အစွားလူချင်းနဲ့အချင်းလေးနဲ့တက်မှာလိုက်တော့ဘယ်သူမှဘာနေမလို့ရင်အကုန်လုံးအောက်လာနေကြတယ်စစ်ကောင်စီကငွေလွှဲလုပ်ကင်သူတွေကိုလိုက်လံဖမ်းဆီးုံနဲ့တရားမဝင်ငွေလွှဲလုပ်ငန်းတွေပျောက်ကွယ်သွားမှာမဟုတ်ပဲငွေလဲနှုန်းကိုမထိန်းချုပ်ပဲကာလာပေါက်စီအတိုင်းဘန်တွေကလဲလှယ်ပေးမှသာဘန်တွေကတဆင့်တရားဝင်ငွေလဲလှယ်မှုတွေပြန်များလာမယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီဩစာခံအလုတ္တမဝန်ကြီးဌာနကတော့ပြည်ပထွက်အလုတ်လုပ်သူတွေအနေနဲ့သူတို့ရဲ့လစာ25ရာခိုင်နှုန်းကိုတစ်လတစ်ကြိမ်ဒါမှမဟုတ်3လတစ်ကြိမ်မဖြစ်မနေလွှဲပြောင်းပေးပို့ရမယ်လို့အခုလစာပိုင်းမှာညွှန်ကြားထားတာပါလောက်ခလစာရဲ့25ရာခိုင်နှုန်းကိုတရားဝင်လမ်းကြောင်းကနေပြန်မလွှဲရင်နောက်တစ်ကြိမ်ပြည်ပထွက်အလုတ်လုပ်ကင်ခွင့်သုံးနှစ်ပိတ်ပင်သွားမှာဖြစ်သလိုပြည်ညာဥပဒေအရပါအရေးယူခံရမယ်လို့စစ်ကောင်စီကချိန်ချောက်ထားပါတယ်။မွန်ပြည်နယ်မှာငွေလဲလုပ်ငန်းအများစုဟာထိုင်းနိုင်ငံငွေကြေးဖြစ်တဲ့ဘတ်ငွေတွေကိုအဓိကလဲလှယ်ပေးနေတာဖြစ်ပြီးမလေးရှားငွေကြေးရင်းကင်နဲ့အမေရိကန်ဒေါ်လာတွေကိုလဲလှယ်တဲ့ငွေကြေးဝန်ဆောင်မှုတွေရှိနေတာဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9နာရီ15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။